ခုမြန်မာစကော့တလန်အစီအစဉ်ကိုအကောင်းဆုံးပုံရိပ်များဖမ်းယူပေးနိုင်မယ့် OPPO Camera Phone မှာကိုညီပံ့ပိုးပေးထားပါတယ်ဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့အမြင့်ချင်းများကိုကင်းစင်စေပြီးသူစင်ဝင်ပပန်းလျောင်းအမှားကိုပိုင်ဆိုင်စေမယ့် Onspot Beauty နဲ့တင်ဆက်ပြမှာဖြစ်ပါရဲ့ရှင်ဒီစင်းကိုအထက်ကကူညီပံ့ပိုးပေးရကတော့ clear ပေါက်ပြောက်ကောင်းရွှေမှဖြစ်ပါတယ် clear ပေါက်လုံးဝရှင်းတယ်အစိုးဆုံးလန်းစန်းစီတယ်မင်္ဂလာပါမင်္ဂလာပါအမလီကိုနဲ့တက်တူရဲတွေတွေ့ရလို့ဝမ်းသာလိုက်တာနော်ကဲအခုဘယ်လို talent နဲ့ပြိုင်မှာတော့မိမိတို့ကဆက်စီကဟာလုံးလိုက်လားဘသူတင်ပေးတာရောသမီးဆရာတင်ပေးရအဲသမီးဆရာဘယ်တော့တင်ပေးလဲကြည့်မနော်မဆုံးတော့ဝေးမတောင်တဲ့ဒီကငယ်ပါသေးတယ်။နောက်အေးဆေးလာပြိုင်ပေါ့နော်။ဒီတစ်ခေါက်တော့ no ပါ။ကသွားတာရောဝစ်ထားတာရောအာနောက်ပြီးစကားပြောတာလေးရောအရင်ချစ်ဖို့ကောင်းတဲ့အတွက်ကြောင့်မလို့ yes ပါ။ဦးကတော့ yes ပါ။တော့ဆယ်တော့ no ပါနော်။မင်္ဂလာပါတတနဲ့မိမိ။တသမီးမိနာမည်လေးပြောပြပါအောင်နာမည်ကဆိုင်နေမှုပါတမီးနာမည်ကတော့ချစ်စနိုးလို့ခေါ်ပါရှင်ချွချွမျိုးခေါ်ရရန်ဗာမီမီတို့ကကြည့်မယ်နော်ပြီးအနီမောအိုက်တိုင်လိုက်ကမှာနော်ဆွေးဆူအောင်ပဲလိုက်တော့ချမ်းမာတဲ့ခင်ဗျတကြရည်တွေအေးပါတယ်ဆူတကြရည်ကချမ်းမာတဲ့ခွေဝတ်တာရင်းနဲ့ဒီကနဲ့တမီးလေးလို့လာပါတယ်တကြမဲလေးတွေကပါတယ်တကြမဲလေးတွေလာပါတယ်ဗျကလည်းကစားလဲလာလို့တကြမဲလေးတွေမရှက်နဲ့ကွယ်ကြိုက်ပါတယ်ဆိုမှ yes ပေါ့ yes ပါပိတ်တကြီးကိုနေလိုက်ပိတ်တကြီးအခွင့်လေးတော့ကစီနဲ့လိုက်ဦးမယ်အနီမောကနည်းနည်း no နော်တန်းနာမည်လေးပြောပါမောင်အောင်ဖြိုးဆောင်ကဘယ်နှစ်ရှိပြီလဲ10နှစ်ကဆောင်းလာပြိုင်တာဖြစ်ပါတယ်ကဆောင်းတည်တာ3နှစ်ရှိသွားပါပြီကကိုဆရာမဘာသာတင်နေချင်းတင်ပေးတာဖြစ်ပါတယ်ပိတ်တိုက်ကြီးသားသားကိုအားပေးကြပါအောင်ဟုတ်ပါပြီကြည့်မဲ့သားနော ပညာရဆိုတာတကယ်မလွယ်ပါဘူး။တော့ကျွန်တော်လည်းသင်ဖို့မျိုးမျိုးစူးစမ်းဘူးတယ်ဘလို့မှဘူးမလွယ်တာဒီ9နှစ်5နှစ်သားကလေးကသင်ထားတယ်ဆိုတော့တော်တော်အံ့ဩလိုပါခင်ဗျ။ audition ရောက်လာပြီဆိုတော့ဒိုင်းလေးကြည့်ရတာလည်းတမျိုးတော့နည်းနည်းထူးခြားနေတော့ကျွန်တော်ထူးထူးခြားခြားလေးပဲမြိုင်တူလေးអော်ကြည့်လိုက်ပဲဗျာနော်။ Yes ဒီနေ့ကိုကျွန်တော်စဉ်းစားတာလေဒီကလေးဒီလက်ကျွန်တော်ကောင်းနေမြင်လို့တချို့အလုံးကြီးသွားရတာရှိတယ်။အဲ့ဒါကျတော့ဘယ်လိုလုပ်မလဲ။ကျွန်တော်စဉ်းစားနေရတဲ့အတော့